လာချီယိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင့်။ပတ်စင်တင်ဆက်ပေးနေကြဖြစ်တဲ့ International News စီစဉ်ကနေပြီးတော့ပရိသတ်တီအားလုံးကိုပြန်လည်ကကြိုဆိုလိုက်ပါရရှင်။မြို့မှုပဲဖြစ်ပါရရှင်။ဟုတ်ကဲ့ပါမြို့မှုကနေပြီးတော့ဒီဘက်မှာပရိသတ်တီအတွက်ဘယ်လိုသတင်းကြောင်းညာရေးတင်ဆက်ပေးမလဲဆိုတာကိုကြည့်ရှုလိုက်ရအောင်လားရှင်။သတင်းခေါင်းစဉ်တွေကတော့ First Look Trashic လာပြီးဖြစ်တဲ့ Lord of the Ring The Weeknd ရဲ့တချင်းအစ်စ်အကြောင်းနောက်လာတဲ့မှာခွဲစိတ်မှုတစ်ခုလုပ်ရအောင်မဲ့ Lee Kwan Soo နောက်နှစ်အတွင်း production စဖို့80ရာခိုင်နှုန်းတည်ကြနေပြီဖြစ်တဲ့ Deadpool 3 Predator movie အသစ်လာအောင်မယ်ဆိုတဲ့သတင်း Lady Gaga ပါဝင်ပြုတ်ဆောင်ထားတဲ့ House of Gucci ဇာတ်ကားက trailer ထွက်ရှိလာပြီဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါရှင်မြို့မကနေပြီးတော့ပထမအဆုံးသတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင် First Look ထွက်ရှိလာပြီဖြစ်တဲ့ Lord of the Rings ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်Amazon Prime ဖန်တီးနေတဲ့ Lord of the Ring TV series ရဲ့ပထမအဆုံးပုံရိပ်လေးစတင်ပြီးထွက်ရှိလာခဲ့တာပဲဖြစ်ပါတယ်။ရိုက်ကူးရေးဘတ်ဂျက်အများဆုံးအသုံးပြုထားပြီးတော့တရုတ်ဆောင်တွေလည်းအများကြီးပါဝင်ထားတဲ့ Asobo series ကို September 2ရက်နေ့2022ခုနှစ်မှာစတင်ထုတ်လွှင့်သွားမယ်လို့လည်းသိရပါတယ်။အချိန်ကာလတစ်နှစ်ကျော်ကြာမြင့်စွာဆောင်ဆိုင်ရအောင်မှာဖြစ်ပေမဲ့ရိုက်ကူးရေးတွေလည်းပြီးဆုံးသွားခဲ့ပြီလို့သတင်းရရှိထားတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့ The Weeknd ရဲ့တချင်းအစ်စ်အကြောင်းပဲဖြစ်ပါရဲ့ရှင်။ The Weeknd ရဲ့ Take My Breath တချင်းအစ်စ်ထွက်ရှိပြီးတော့၃ရက်အကြာမှာပဲနိုင်ငံပေါင်း30ကျော်မှနံပါတ်1နေရာကိုရရှိခဲ့တာပဲဖြစ်ပါတယ်။ YouTube မှာလည်း9နာရီအတွင်း 2.3 million view ထိရရှိခဲ့ပြီးတော့နံပါတ်18နေရာမှာ trending ဖြစ်ခဲ့တာပဲဖြစ်ပါရဲ့ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရဲ့ရှင်။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့နောက်လာတဲ့မှာခွဲစိတ်မှုတစ်ခုလုပ်ရအောင်မဲ့လီကွမ်ဆူဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ Random Man Season ရဲ့ပင်နိုင်အဖွဲ့ဝင်ဟောင်းတစ်ယောက်ဖြစ်တဲ့လီကွမ်ဆူဟာဆိုရင် August 10ရက်နေ့ကရိုက်ကူးထုတ်လွှင့်ခဲ့တဲ့ SBS ရုပ်သံလိုင်းရဲ့ My Ugly Duckling Season မှာဧည့်သည်အဖြစ်ပါဝင်တင်ဆက်ခဲ့ပြီးတော့သူ့ရဲ့လက်တလောကျမ်းမာရေးအခြေအနေအကြောင်းကိုအသိပွေးဖွင့်ဟသွားခဲ့တာပဲဖြစ်ပါရယ်။လီကွမ်ဆူရဲ့ပြောကြားချက်အရတော့အရင်မတော်မဆမှုဖြစ်ချိန်တုန်းကရရှိခဲ့တဲ့ဒဏ်ရာနဲ့ပတ်သက်လို့နောက်လာတဲ့မှာခွဲစိတ်မှုတစ်ခုပြုလုပ်ဖို့နဲ့ပြန်လည်ထူထောင်ရေးလုပ်ဖို့ရှိကြောင်းရင်တိုင်းမှုဖြစ်ခဲ့တဲ့အချိန်တုန်းကပြန်လည်ထူထောင်ရေးအဆင့်တွေကိုတိတိကျကျမလုပ်နိုင်ခဲ့တာကြောင့်နောက်ထပ်ခွဲစိတ်မှုတစ်ခုကိုလုပ်ရမှာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့အခုလိုမျိုးဆုံးဖြတ်လိုက်တာဖြစ်တယ်လို့သိရပါတယ်။လီကွမ်ဆူဟာဆိုရင်2020ခုနှစ် February လတုန်းကရင်မတော်မဆမှုဖြစ်ခဲ့ရာကနေပြီးတော့ခွဲစိတ်မှုတွေခံယူခဲ့ရပေမဲ့လည်းအဲ့ဒီနောက်မှာတော့ရိုက်ကူးရေးတွေနဲ့မအားမလတ်ဖြစ်နေခဲ့တာကြောင့်သူ့ရဲ့ကျန်းမာရေးအခြေအနေကိုတေချာအာရုံစိုက်နိုင်ခြင်းမရှိဘဲနဲ့ Running Man Season ကနေပြီးတော့နှစ်ပတ်မြသာအနားယူခဲ့တာဖြစ်ပါတယ်အဆိုပါရင်တိုက်မှုဖြစ်စဉ်ကနေပြီးတော့ရရှိလာခဲ့တဲ့ဒဏ်ရာရရဲ့နာကျင်မှုကိုတစ်နှစ်ကျော်မြောက်ခံစားခဲ့ရပြီးတော့နောက်ဆုံးမှာတော့လီကွမ်ဆူဟာသူ့ရဲ့ကျန်းမာရေးအခြေအနေကြောင့်17နှစ်တာမြောက်ပင်နိုင်အဖွဲ့ဝင်အဖြစ်ရိုက်ကူးလာခဲ့တဲ့ Running Man Season ကနေပြီးတော့အနားယူဖို့အတွက်ဆုံးဖြတ်ချက်ချခဲ့တာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါနောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါရစေ။နောက်ထပ်သတင်းအကြောင်းအရာတစ်ခုကတော့နောက်နှစ်အတွင်း Production စဖို့80ရာခိုင်နှုန်းတည်ကြနေပြီဖြစ်တဲ့ Deadpool 3ဆိုတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ဒက်ဘူးမင်းသား Ryan Ronald ဟာ Speaking to Collider Interview အစီအစဉ်မှာ Free Guy Flynn အကြောင်းပြောပြီးတော့ Upcoming Flynn ဖြစ်တဲ့ Deadpool 3နဲ့ပတ်သက်ပြီးတော့ဆွေးနွေးသွားခဲ့တာပဲဖြစ်ပါတယ်။သူတို့ဟာ Deadpool Flynn ကိုကောင်းမွန်တဲ့အရေးသွေးတစ်ခုရအောင်ပုံဖော်နေတာဖြစ်ပြီးတော့နောက်နှစ်အတွင်း Production စဖို့80ရာခိုင်နှုန်းရှိပါတယ်လို့ပြောသွားခဲ့တာပဲဖြစ်ပါတယ်။ Deadpool 3ဟာ MCU ရဲ့တစ်စိတ်တစ်ပိုင်းဖြစ်မယ်ဆိုတာကိုလည်း MCU CEO Kevin Feige ကိုယ် Confirm လုပ်ထားတာပဲဖြစ်ပါတယ်။Flame လည်းမြ мян ဆဆန်စတင်မှုစောင့်မျှော်ပြီးတော့ cast တွေလည်းစောင့်မျှော်နေကြတာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါမြို့မကနေပြတ်ပြတ်တည်အတွက်နောက်ထပ်သတင်းအကြောင်းအရာတစ်ခုကိုတင်ဆက်ပေးကြပါမယ်ရှင်။ Lady Gaga ကပါဝင်ပြုတ်ဆောင်ထားတဲ့ House of Gucci ဇာတ်ကား trailer ထွက်ရှိလာတဲ့အကြောင်းပဲဖြစ်ပါရဲ့ရှင်။ဒိတ်ဒိတ်ကျဲတရုပ်ဆောင်တွေပါဝင်ထားပြီးတော့ fashion လောကရဲ့ထိတ်တန့်အမှတ်တံဆိပ်တစ်ခုဖြစ်တဲ့ Gucci ရဲ့မိသားစုအရှုပ်တော်ပုံနဲ့နာမည်ကြီးခဲ့တဲ့အဖြစ်ပြက်တစ်ခုကိုရိုက်ကူးပုံဖော်ထားတဲ့ House of Gucci ဇာတ်ကားက trailer ထွက်ရှိလာပြီပဲဖြစ်ပါရယ်။နာမည်ကျော် writer တဦးဖြစ်တဲ့ Radley Scott ရိုက်ကူးထားတဲ့ဒီဇာတ်ကားကတော့နာမည်ကြီးအီတလီ fashion မိသားစုနဲ့သူတို့ရဲ့ရုပ်ဆိုးအကြီးတန်းခဲ့တဲ့အတိတ်အကြောင်းကိုဖျက်ရမှန်ကိုပုံပေါ်ရိုက်ကူးထားတာပဲဖြစ်ပါတယ်။ဒီဇာတ်ကားထဲမှာ Lady Gaga အပြင်အခြားနာမည်ကြီးတယောက်ဆောင်များစွာပါဝင်သွားမှာပဲဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ဒီနေ့မြို့မတင်ဆက်ပေးခဲ့တဲ့သတင်းအကြောင်းအရာကတော့လန်ဒန်လွန်နိုင်ငံတကာမှာရှိတဲ့အနုပညာရှင်တွေရဲ့လှုပ်ရှားမှုအကြောင်းအရာတွေပဲဖြစ်ပါရဲ့ရှင်။နောက်ထပ်နောက်ရက်တွေမှာဘယ်လိုမျိုးသတင်းအကြောင်းအရာတွေနဲ့ပြည်သက်တွေရှိကိုပြန်လာအောင်လဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးရင်းနဲ့ဒီနေ့ရဲ့ International News Season ကနေပြီးတော့ပြည်သက်တွေအားလုံးကိုနှုတ်ခွန်းဆက်သကြပါရဲ့ရှင်။ပြည်သက်များအားလုံးပဲကျန်းမာချမ်းသာကြပါစေရှင်။
ုပ်ရှင်ဗီဒီယိုဇလန်းတိုနဲ့တခြားစိတ်ဝင်စားဖွယ် program များစွာကိုတင်ဆက်ပြသပေးနေတဲ့လာလာကြည့် YouTube channel ရဲ့အသစ်အစ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ခုပဲ like and subscribe လုပ်ထားလိုက်ပါနော်။